အာမုန်တိမော်ွားတွေနေနေကြရတာပါလို့သူတို့ပြောရမယ်နော်အဲ့တော့အဲ့ဒီလိုမျိုးလို့မဖြစ်ရလေအောင်ကျွတ်ရနေပြီကလားဟာဖះကနောက်ဘဝမယူနဲ့လို့ပြောတဲ့အတိုင်းဟောမယူကြဘူးအဲ့မယူတဲ့ကနောက်ဘဝမှမယူဘူးလို့ဆိုလို့ရှိရင်တော့ဒီဘဝဘာဖြစ်တယ်လဲဟာတို့လောက်တာတွေကဘာဖြစ်တာတို့ဟာလဲကြည့်ဖို့ကောင်းတာပေါ့အဲ့နောက်ဘဝမဖြစ်ဘူးလို့ယူပြီးသွားပြီဆိုတော့ငါတို့ဒီလောက်တာတွေကဘာဖြစ်တဲ့ဒုံလို့ဆိုတော့တွက်ချက်ကြည့်ကြဖို့ကောင်းတာပေါ့တွက်ချက်မကြည့်ဘူးလို့ထင်လို့ဘာမှမကြည့်ဘူးကတွက်ချက်ကြည့်လိုက်တော့ငါတို့လောက်တဲ့ကံကဘာမှမဖြစ်ပါပဲလားအဲ့လိုဖြစ်သွားပါပေါ့ဘာမှမဖြစ်ပါပဲလားလို့ဆိုတာဖြစ်တာမမြင်တာလေဘာမှမဖြစ်ပါပဲလားဟာဘာမှမဖြစ်လို့တော့ဖြစ်မလားဟာပေါ့ဘာမှမဖြစ်ဘူးဆိုလို့ရှိရင်ဘာဖြစ်လို့စိတ်ဆိုးတာဆိုတာထလာရတယ်လေချစ်မြတ်နိုးတယ်ဆိုတာထလာရတယ်လေဩဓာတုဘာဝမျိုးစေ့မရှိပဲနဲ့ဆိုရင်ဒီအပင်မပေါက်နိုင်ပါဘူးပေါ့ချစ်တယ်လို့မုန်းတယ်လို့ဆိုတဲ့အပင်မပေါက်နိုင်ပါဘူးပေါ့ချစ်တယ်လို့မုန်းတယ်လို့ဆိုတဲ့အပင်ပေါက်တာဟာအဲ့ဒီချစ်တာမုန်းတာကိုပေါက်စေတဲ့အပင်ကိုပေါက်စေတဲ့အစ်စ်ရှိလို့ပေါ့ဒီအစ်စ်ကဘာလို့ဩဒီအစ်စ်ဟာဘာလို့မတိရတဲ့အရာပဲပေါ့ဘာလို့မတိရတဲ့အရာဖြစ်တဲ့အတွက်ဒါကြီးကိုကျွတ်ရတယ်ပြီးတော့အလေးမပူပဲနဲ့ထားထားတယ်ဒီအစိဟာအဲ့ဒီအစိကိုဖြစ်စေတဲ့အတိရဖြစ်တဲ့အစိပဲအတိမရှိဘဲနဲ့အစိမရှိဘူးအဲ့လို့ဆိုရင်တို့ဒီမှာလည်းပဲဟောဝိဘက်ဆိုတာဟာတို့ဘာဖြစ်တာပေါ့ဒါကိုစီစီဆက်ဆက်ကလေးနဲ့တွေးခေါ်ပြောပြင်းပြီးတော့နှိုက်ချုပ်ပြီးကြည့်ကြဖို့ကောင်းတာပေါ့အဲ့လိုကြည့်လာပြီဆိုရင်တော့အဲတို့လောက်တာဟာဒီမှာဖြစ်တယ်ဟာပေါ့ငါတို့အရက်ပဲတောက်လိုက်ပါရက်တောက်လိုက်လို့ရှိရင်ဒီလူအရက်မူးတဲ့သူဖြစ်ပြီ။ဟောဒါသူရက်တောက်တာကတော့ပြီးသွားပြီ။ဟောအရက်မူးတာဖြစ်တယ်ပြီ။အရက်မူးတာကြီးကတော်တော်ကြီးအမှုပြေသွားပြီဆိုတော့သူဆွဲလေဦးမယ်။ဆွဲနေလေဦးမယ်။အဲဒါဆိုကြတဲ့ကသူဖြစ်သွားလို့ပဲပေါ့။အရက်တောက်ရဲ့အရက်သမားဖြစ်ပြီ။ဘိန်းရှူရဲ့ဘိန်းသားဖြစ်ပြီ။သူပြပြည်ကြီးကိုလိန်တဲ့ခိုးတဲ့ဆိုရင်လိန်သမားခိုးသမားဖြစ်ပြီ။အဲ့လိုဖြစ်တာကိုကိုကနေပြီးတော့တကယ်ကိုစစ်စစ်ပြီးဝေဖန်ပြီးကြည့်ရမယ်။အဲ့လိုစစ်စစ်ဝေဖန်ပြီးကြည့်မှာဩငါလိန်တဲ့လူလိန်ဖြစ်တဲ့အတွက်လိန်ကြလေးတွေငါလိန်ကျင်တာဟာခိုးကြလေးတွေလည်းခိုးကျင်တာဟာအဲ့လိုပဲငေါ့ကြလေးတွေလည်းငေါ့ကျင်တာဟောက်ကြလေးတွေလည်းဟောက်ကျင်တာအဆက်ရှိတွေဒီလူကပုံကုန်မမှန်တော့ဘူးလို့ပြောကြဆိုလူစကားပြောတယ်ဆိုတာမှန်ကန်အောင်ပြောကြမှာပေါ့ဘယ်ဟောက်တီဟောက်တောက်တီလည်းပြောလို့တော့ဘယ်ဖြစ်မှာတော့ရပေါ့အဲ့ဘာလို့ဒါဖြစ်အဲ့လိုပြောနေတာဆိုအားလို့ပဲဘာလို့အားရတော့ဆိုတော့ဘသူကမှမတင်လို့ပဲဘသူကမှမတင်တာဘာဖြစ်လို့လဲဆိုရင်ဘသူကမတိလို့ပဲလို့သူပြောမှာပေါ့နော်အဲ့လိုဖြစ်မှာတော့ကျွတ်လို့လူတွေကတကယ်ကိုလူတယောက်တည်းတယောက်ဟာတိတ်မိတ်ဆွေမဖြစ်နိုင်ဘူးဟုတ်ပါတော့ခင်ဗျားတို့ဒီမှာလာကြရဲဆိုရင်အဲလူ50ရှိတယ်ပဲဆိုတော့ဒီလူ50တောင်တယောက်တိုင်းတယောက်တိုင်းကိုအဲပြောမစင်တော့ထဲထဲဝင်ဝင်မပြောနိုင်ကြပါဘူးကွာနော်တုံ့မဆက်နိုင်ဘူးထဲထဲဝင်ဝင်နော်အဲ तू ကဘယ်ကထိုလားအဲ तू ကဘသူထိုလားဟောအဲ့လိုပြောလောက်နေပြီးကြပါနော်ထဲထဲဝင်ဝင်နှုတ်မဆက်နိုင်ဘူးထဲထဲဝင်ဝင်နှုတ်မဆက်နိုင်ဘူးဆိုတော့ဒီလူတွေမတော်တဆတွေ့တယ်ကပြောရတာနော်ဒီလူတွေတယောက်နဲ့တယောက်ကတော့ဖြစ်ရောသွားတာမဖြစ်သေးဘူးလို့သူတို့ပြောရပါဗျာနော်အဲ့လိုရောသွားတာမဖြစ်သေးဘူးလို့ဆိုရင်တော့သူ့ရဲ့ခေါင်းထဲကလည်းပဲပိုးပြီးတော့ပဲနောက်နေပါပဲကြီးမနေဘူးဗျာနော်အဲ့လိုနောက်နေပြီလို့ဆိုလို့ရှိရင်တော့သူလည်းဘယ်မှမသွားနဲ့လေကိုယ့်ကိုယ်သာနေပေါ့နော်အဲ့လိုပဲကိုခင်တဲ့လူလေးနဲ့တည်းကိုပေါင်းရောက်ပြီးတော့အဲကိုတိတဲ့လူကအဲအမိုင်းတရားဝေးတယ်ဆိုရင်အမိုင်းတရားဝေးတဲ့ဒီသွားလေပေါ့ဟုတ်တယ်လားနော်အဲ့လိုဖြစ်နေတယ်ဗျာလူတွေကတကယ်ကြတော့လူတွေဟာကိုယ့်နဲ့တကယ်တိနေတဲ့လူတွေနဲ့ကခါရဲစကားချင်းနေလေရောနေရမှာနော်အဲသူ့လည်းကိုအကုန်တိအဲကျုပ်ဆိုရင်ပြောတတ်တဲ့လေးထားရှိတယ်ကျုပ်ကြောက်ရှိတယ်ကပ်ပြရဆိုပါတကယ်ကြတော့အဲဧည့်သည်လာတယ်ဆိုရင်အဲဧည့်သည်လာတယ်ဟာသွားတွေ့လိုက်ပါဦးဆိုတော့ဟောလေသူဘာလို့လာရတဲ့သူကဘယ်ရတုံးသူ့နာမည်ကဘယ်သူတဲ့တုံးအမေခိုင်းတော့မရဘူးမေးတော့မမေးလဲကြောက်ဘူးလို့ပြောကြတော့ကိုကြောက်တော့လာမတော့ဩခင်ဗျားကဘယ်ရတုံးခင်ဗျားကဘယ်သူတုံးအဲဆက်ရှိပြမေးရမှာပေါ့ဘာကိစ္စရှိလို့လာရတုံးအကုန်လုံးကိုကိစ္စ ड़ी ကုံသွားအောင်မေးဖို့ကောင်းတယ်မေးလိုက်ပါဩ तू ကကျွန်တော်ကဘယ်လိုခေါ်ပါလဲကျမကဘယ်လိုခေါ်ပါလဲကိုကိုလည်းသူ့ကိုပြန်ပြီးတော့ဆက်ပေးလိုက်ပါပေါ့ तू ကလည်းကို့အတိသွားတယ်ကိုကလည်းသူ့အတိသွားတယ်ကိုကလည်းပဲတခါသူ့တိုံလေးတွေမကပဲနဲ့အေးအခုလိုရောက်တော့ပါငါအเจ้าပါတော့ဖြစ်ဟာတခါတိရှိတာတခါတိစားသွားပိတ်နေတိရှိတာပိတ်နေတိစားသွားပေါ့ဟာတရတိရှိတယ်တရတိလေးစားသွားပါလားပေါ့ကဲအဲ့ဒါလို့အနည်းဆုံးဘာမှမရှိဘူးသူအဲ့ပင်ရေမောလာရေလေးတော့ဟာပေါ့ဆက်ရှိပြီကိုကနေတော့ပြုစုရမှာလို့ဒီလိုပြောရမှာပေါ့နော်အဲ့တော့လူချင်းလူဟာတယောက်နဲ့တယောက်သိတယ်လို့သာပြောရတာသိရမဟုတ်သိကြတာမဟုတ်ဘူးလို့ဒီလိုပြောရပဲအဲ့လိုဆိုတော့ဒီလူတွေကပျော်ရမလားဗျနေရထိုင်ရတာနော်မပျော်ကြဘူးအဲ့ဒီလိုပြောအဲ့ဒီလိုမျိုးလို့မပျော်ကြဘူးလို့ဆိုရင်တော့ဒီလူတွေကတော့ဖြစ်ဟိုခက်ဒီခက်အကုန်လုံးကခက်မှာပဲလို့ဒီလိုပြောကြကြပါဗျာအဲ့ဒီလိုမျိုးမခက်ရလေအောင်ဆိုရင်ကတော့လူတွေကိုတတ်နိုင်တယ်ဗျဆက်ပြီးအောင်လုပ်ပါပေါ့ဟုတ်နော်အဲဆက်ပြီးအောင်လုပ်ပြီးလို့ဆိုရင်အဲ့ဒါလေးနဲ့ဆက်လေးပြီးတော့ကျုပ်ဒီနာစကားလေးကနေပြီးတော့တခြားကိုထွက်ပြီးပြောလိုက်ဝင်ဗျာအဲကျုပ်ရဲ့တပည့်လည်းဖြစ်ခဲ့ဘူးတဲ့ငယ်ငယ်ကလေးကသူအဲကျုံသားမှာနေခဲ့တဲ့ရံကုန်ကျောင်းဆောက်တုန်းကဆိုရင်ကျောင်းကိုသူကဆောက်ပေးတယ်ဝိုင်းကိုတော့ကျုပ်ကနေပြီးတော့အဲကျုပ်ဒီ
မြေကနေရောက်လို့ရတယ်ပိုက်ဆံနဲ့ဝယ်တယ်ပေါ့ဗျာအဲသူကြောက်ဆောက်တာကတသိန်းလောက်ကုန်တယ်ကျုပ်ရဲ့ကြောက်ဝယ်တာ6000ကိုပဲပေးရတယ်အဲ့တော့အဲ6000ပေါ်မှာတသိန်းလောက်ကုန်ကြတဲ့ကြောက်ကိုသူဆောက်တယ်တော့သူလည်းကောက်ကောက်နေနေနဲ့ဖြစ်မရောက်ပါဘူးတော့ကြတော့သူလည်းဖန်ခံရတယ်ဖန်ခံရတဲ့ခါကျလွတ်တဲ့ခါကျတော့လေဘာပြန်ဒီမြန်မြန်ပြန်ထွက်သွားဖို့လိုတာပဲဆိုပြီးတော့သူလည်းပဲဒေကကြားကိုထွက်သွားထွက်သွားပြန်ဒေကကြားလည်းကြာကြာလည်းနေရတာမဟုတ်ပါဘူးကြာကြာလည်းနေရတာမဟုတ်ပဲပြန်တော့လာရတာပေါ့ပြန်လာလည်းပဲတခါထပ်ပြီးတော့တခါထွက်ပြေးရပြန်တယ်ဟောအခုကြတော့သူများနိုင်ငံအခုရောက်သွားပြီဗျာအဲ့တော့ဘာပါနိုင်ငံနဲ့ကနေဒါဆိုတဲ့နိုင်ငံကိုသူရောက်သွားပြီလို့သူပြောကြသေးပေါ့နော်ရောက်သွားတော့အဲ့ဒီသူကလည်းအဲကျုပ်ရဲ့စာအုပ်ကလေးကိုအတီးခိုင်းတာပေါ့သူကစာရေးဆရာလည်းဖြစ်အဲကျုပ်တို့ရဲ့စာပေလည်းတက်ကြွတဲ့သူဖြစ်ဆိုတဲ့ခါကျသူ့အတီးခိုင်းတဲ့ခါကျသူလည်းပဲမလို့ကျုပ်တို့စာပေတက်တယ်လို့သာပြောသိတတ်တဲ့အနေထားတော့မရှိဘူးပေါ့နော်ဟောအဲ့လိုဆိုတဲ့ခါကျတော့သူလည်းတော်တော်ဖတ်ရတယ်သူလည်းတော်တော်ဖတ်တာတော့အပြည့်အစုံနားလည်တယ်လို့ဆိုတဲ့အသည့်မျိုးအထိကျုပ်တို့မတွေ့ရဘူးပေါ့နော်အဲ့တော့ဘာဖြစ်လာလဲလို့ဆိုတဲ့ခါကျတော့အာဒီဟာလို့ဖို့ကောင်းတယ်ပေါ့သူတို့နိုင်ငံကြားမှာဆိုရင်လူလေးတွေစုရတယ်ပေါ့။ဗါတဲ့မီတင်ဆိုတော့ဗာမီတင်နဲ့ဇွန်မီတင်ဆိုပြီးတော့စုရတယ်လို့ပြောတယ်။အေးဟုတ်တာပဲကွာလို့အဲ့ဒါပြောရတော့တကယ်လို့မင်းဥသောပြီးလုံနိုင်ရင်မင်းလည်းကောင်းတာပဲလို့သူတို့လူတွေလို့အဲဇွန်မီတင်နဲ့ဒါစုဝေးချဖို့ရတဲ့ငါလှုပ်ထော်ကြည့်မယ်လို့သူပြောရတယ်ပေါ့နော်။ဇွန်မီတင်ဆိုတော့ဗါတော့လို့ဆိုလို့ရှိရဲ့တရားဓမ္မကိုဆွေးနွေးကြတဲ့အခါမှာကိုကပြောလိုက်ရင်လည်းပဲအကုန်လုံးဒီဇွန်မီတင်ရှိနေတဲ့လူတွေအကုန်လုံးမြင်အကုန်လုံးကြားအဲ့လိုပဲသူတို့ကပြောလိုက်ရင်လည်းပဲကိုလည်းအကုန်မြင်အကုန်ကြားဘလောက်ပဲခီးမိုင်ဝေးဝေးဟောအဲ့လိုမျိုးလို့ဖြစ်တာဆိုပဲအာဒါလုံးကြရမှာဟာလို့ဒါဆိုရင်တော့လို့တို့စီမှာလည်းအဲ Wi-Fi လို့ဆိုတဲ့သူတွေမရှိတဲ့သူမရှိပေမဲ့လို့လည်းရှိတဲ့သူလည်းအပြောများနေပါပြီပေါ့အဲ့အဲ့ရှိတဲ့သူတွေကလည်းပဲအဲ့မရှိတဲ့သူကလည်းပဲမတက်သေးလို့မရှိပေမဲ့လို့မတက်နိုင်လို့မရှိတာမဟုတ်ပါဘူးလို့ Wi-Fi လည်းသူလည်းတက်လိုက်ပေါ့တကယ်ဆိုအခုခေတ်မွေနဲ့ဆိုရင်တော့လည်းတိတ်မကုန်တော့ပါဘူးလို့ပြောရမှာပေါ့နော်အာနှစ်သိန်းကွဲနှစ်သိန်းပေါ့နော်ပုံမအောင်ဗျာအဲဒီလောက်တောင်းမကုန်တော့ဘူးလို့ဆိုရကြကဲအဲဒီလိုဆိုတဲ့အခါကျတော့တို့လုံနိုင်ရမှာဟာလို့ပြောပါစင်တော့ကျုပ်တို့ဗမာပြည်မှာရှိနေတဲ့လူကလေးအချင်းချင်းပဲတယောက်နဲ့တယောက်ဟာတရားဓမ္မအတိချင်းတွေကနေစပ်ပြီးတကလားလူချင်းတွေ့ဘူးတွေ့ဘူးမတွေ့ဘူးမတွေ့ဘူးသိနေကြပြီသူ့လည်းကိုယ်သိကိုယ်လည်းသူအသိဖြစ်ကုန်ကြပြီပေါ့နော်ဒါကိုယ့်ရဲ့မြို့ထဲကလူတွေတင်လားကိုယ့်ရဲ့နိုင်ငံထဲကလူတွေတင်လားဆိုမဟုတ်ဘူးဟုတ်ပါနော်အတိုင်းနိုင်ငံကလူတွေနဲ့ကိုဘာသာစကားတတ်တဲ့လူနဲ့သာတိရလားဆိုမလေကိုဘာသာစကားမတတ်တဲ့လူလည်းပဲကျွတ်တို့ပြောကြားတာပဲပေါ့နော်ကျွတ်တို့ဘာသာစကားမတတ်တဲ့လူလည်းကျွတ်တို့ဘာသာနဲ့ပြောတာလည်းသူတို့ကြားနိုင်တာပဲပေါ့နော်ဟောအဲ့လိုဖြစ်သွားပြီဆိုရင်ကျွတ်တို့ဟောဒီတရားဖြည့်နှွေးရမယ်အဝိုင်းကလေးကိုဒီတရားဓမ္မစကားပြောကြမယ်တနေ့မှတနာကြီးသို့မဟုတ်နှစ်နာကြီးပေါ့အဲ့ဒါလောက်ကလေးပဲပြောအဲ့လောက်ကလေးပြောတယ်ဆိုရင်ကိုပဲဒါဘလောက်ကုန်ပါလဲပေါ့ဟာဒါဆိုရင်တော့ကိုစကားပြောခွက်ကြီးသိကျဲသွားပြီပေါ့စကားပြောခွက်ကြီးသိကျဲသွားတာပါကိုဗမာလူမျိုးလေးတွေမကပဲတခြားလူမျိုးတွေလည်းပါတယ်ကိုဗမာနိုင်ငံသားလေးတွေမကပဲတခြားနိုင်ငံသားတွေလည်းပါတယ်ဒါကြောင့်မလို့ဒါလေးကိုလည်းပဲတကယ်တော့လုပ်ကြရမယ်လို့ဟောအဲ့ဒီလိုမျိုးလို့အဲလုပ်ဖို့ရတဲ့မင်းကဥဆောင်ပဲဆိုရင်လဲအဲမင်းလုပ်ပြလို့အဲ့ဒါငါကတော့ဘာမှမတတ်ဘူးလို့အဲ့ဒီဘက်ဆက်ငါတော့အသက်လည်းကြီးပြီဖြစ်တဲ့အတွက်ဒါကြီးလည်းငါလှုပ်ရှားနိုင်တဲ့အနေအထားမရှိဘူးလို့ငါစိတ်ဝင်စားနိုင်တဲ့အနေအထားတော့မရှိဘူးလို့မင်းတို့ချင်းမင်းတို့အဲ့လိုသာလုပ်နိုင်ရင်တော့အတော်ကြီးကိုဖြစ်ထွက်သွားမယ်လို့ဆိုတော့ငါမြင်မိတယ်လို့အဲ့လိုပြောပြီလုပ်ပါမယ်တဲ့သူဒီလိုပြောတယ်ပေါ့နော်အဲ့လိုဆိုတော့လေတတ်နိုင်သမျှအထိခုကျွတ်တို့တရားဓမ္မနားထောင်နေကြတဲ့သူတွေအနေနဲ့ဟာကျွတ်တို့လည်းဒါလေးတော့လုပ်နိုင်အောင်ကြိုးစားရမှာပဲဟာလို့စိတ်ပေါက်နိုင်ကြပါစေလို့ဒီလိုပြောရမှာပေါ့နော်ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကိုယ်စကားပြောပဲရှာတာပဲလို့ပြောရမှာပေါ့နော်တရားဆွေးနွေးတယ်တရားဆွေးနွေးတယ်ဆိုတာလည်းပဲတရားဆွေးနွေးတယ်ဆိုတာလည်းစကားဆွေးနွေးတာပါပဲအဲ့ဒီစကားဆိုတာလည်းပဲသာပန်ဒီသမင်းချက်တာတွေအကြောင်းလမ်းသွားတာတွေအကြောင်းရာထွက်တာတွေအကြောင်းဈေးရောက်တာတွေအကြောင်းကလေးတော့မဟုတ်ပဲနဲ့တရားအကြောင်းနေပြောလာပြီဆိုရင်တော့ဒါတကယ်ကိုစကားထဲမှာတော့အမြင့်တန်းစားစကားပဲမဟုတ်လားအဲ့လိုစကားကိုပြောနိုင်လာကြပြီပြောလာကြပြီဆိုရင်တော့ဒီလူတွေတိတ်ဖို့တန်တဲ့လူတွေဖြစ်လာလိမ့်မယ်လို့ပြောချင်တယ်ဗျာနော်တိတ်ဖို့တန်တဲ့လူဆိုတော့ဘလောက်ဖို့တန်မှလဲလို့ဆိုတော့ဒီလူတွေသိယုံလေးတွေမကပဲနဲ့ဒီလူတွေကနေဖြင့်ဖြင့်ပြီးစကားလားပထမတော့10ယောက်လောက်ပြီးပါဖြစ်ပဲနောက်လည်း20လောက်အစိတ်လောက်30လောက်ပြီးသွားမှာပေါ့နောက်ဆိုရင်ကဘာလူတွေအတော်များများတိသွားကြပါအဲ့လိုတိသွားကြပြီဆိုရင်ဟောဖះတရားကိုဖြတ်နီးကားတော့ဒီနီးပါပဲလားလို့ဆိုတာမျိုးလို့တွေ့ရတာပေါ့ဗျာအဲ့လိုဆိုဟာဖះတရားကိုပြောင်းအောင်ဖြတ်နေလုံကားတော့ဘယ်လိုလုပ်ရမှာပဲဟာလို့စိတ်ပေါက်ပြီးတကလားလှုပ်ချင်စိတ်ပေါက်ပြီးတကလားကြိုးစားဝေးချစမှာပေါ့အထုတ်ဝေးချစမှာလို့ဒီလိုပြောချင်ပါတယ်ဗျာနော်အဲဒါလေးကကျိုးလည်းအခွင့်ကြုံနေလို့ပြောလိုက်တာပါဗျာနော်ခွင့်ကြုံနေလို့ပြောလိုက်တာကတော့အေးဒီလိုမျိုးလို့ငါတို့ရဲ့အဲပူဇော်ပွဲနေ့ဒီမွေးနေ့ပူဇော်ပွဲနေ့ဆိုရင်တော့ဒီစကားတော့ငါလည်းပြောလိုက်ရပါပဲလို့စိတ်ဖြစ်ထားပါတယ်ဗျာနော်အဲအဲ့လိုမျိုးလို့ဆိုတော့အခုဒါလေးလည်းပဲစကားဆက်လိုက်ရနေပြောလိုက်တာပါဗျာနော်ကျွတ်တို့စကားမတတ်ဘူးဆိုပြီးတော့ဆိုတဲ့စကားလေးကနေပေါ့ဗျာကျွတ်တို့စကားမတတ်တာဘာဖြစ်လို့စာမဖတ်ရလို့
ခုတော့သာမဖတ်ရပြီမဲ့ဘာဖြစ်လာလို့ဆိုတော့ဟောဖုန်းเนี่ยနေရှိလာနေပြီဗျာเนาะဖုန်းเนี่ยရှိလာနေတယ်အဲ့ဒီဖုန်းเนี่ยလည်းပဲသူ့เจ้าญาติတို့ပြောကြတာကိုယ်เจ้าญาติကိုပြောကြတာဆိုတဲ့ခါကျမစက်မိပါဘူးဟောတရားနဲ့စက်လိုက်ပြီဗျာတရားနဲ့စက်တဲ့ခွင်းတစ်ခုကိုဖန်တီးလိုက်မယ်ပေါ့ဖန်တီးလိုက်ရင်ပထမတော့10ယောက်လောက်လည်းဖြစ်ဖြစ်ပဲ20 30ယောက်လည်းဖြစ်ဖြစ်ပဲနောက်ဆိုရင်တော့တစ်ထောင်လည်းမက2000လည်းမကတော့1000လည်းမက2000လည်းမကတသိန်းလည်းမက3000လည်းမကဟောဖြစ်လာမှာเนาะအဲ့လိုဖြစ်လာပြီဆိုရင်ခင်ဗျားတို့စလုတ်ကြတဲ့အလုပ်ကလေးကအကြီးအကျယ်ကြီးအဲလုပ်ငန်းရှင်ကြီးလုပ်ငန်းခွင်ကြီးဖြစ်သွားပြီတခါလားတကယ်ကိုဟောဒီကဘာမကိုဒီဘိုင်းဆိုင်ဟာရှိလဲရှိသေးတာမဟုတ်ဘူးမဟုတ်လားဒီအကြောင်းရာရှိသေးတာမဟုတ်တဲ့အကြောင်းရာကိုကိုကနေပြီးတော့တခါလေပြုတ်ထောင်ပြီးတော့ယူလိုက်တာနေပြီးတော့တကယ်ကိုကြီးထွားရှင်သန်ပြီးလာပြီလို့ဆိုရင်တော့ပြရတော့တကယ်ဖြစ်လာတာတွေ့ရပြီဆိုရင်ဘလောက်ဝတ်တာလိုက်ကြမလဲပေါ့လို့ဒီလိုပြောရမှာပေါ့နော်ဘာလို့ဆိုတော့မြတ်စွာဘုရားရဲ့ဟောကြားချက်ကိုကိုကနေပြီးတော့အာမြင့်ကြီးနာသွားဟောတာလည်းမဟုတ်ဟုတ်လားအာတဝဲသွားဟောတာလည်းမဟုတ်အောက်ပြေးသွားဟောတာလည်းမဟုတ်ညာပြေးသွားဟောတာလည်းမဟုတ်ဘူးဟုတ်ပါနော်ရှမ်းပြေးသွားဟောတာလည်းမဟုတ်ဘူးဟိုမျိုးဟိုရွာတွေသွားဟောတာလည်းမဟုတ်ကိုယ့်အိမ်ကနေကိုထိုင်ပြီးတကလားဟောတာပြောတာလှုပ်ရင်းကနေပြီးတော့တုတ်တက်ပြီးတကလားတကယ်ဒါဗုဒ္ဓဘာသာအစုအဝေးကြီးပြီးပြီးသားသားဖြစ်သွားတယ်လို့ဆိုလို့ရှိရင်ဒါခင်ဗျားတို့လှုပ်ဆောင်ချက်ရဲ့တကယ်ကြီးမားတဲ့အကျိုးအနိတ္တကြီးလို့တို့ပြောရမှာမဟုတ်လားဗျာဒါလေးလည်းပဲစိတ်သွင်းနိုင်တဲ့အနေထားရှိရဲ့စိတ်သွင်းပေးကြပါလို့တို့ပြောလို့ပြောရမှာပေါ့နော်ဒါဘယ်ကနေစက်ပြောလိုက်တာလဲလို့ဆိုတော့တို့တို့စကားမပြောတတ်ရာကနေပြီးတော့ကိုနဲ့သိတဲ့လူဆိုတာလေးကလည်းနည်းနည်းပဲလို့ကိုနဲ့သိတဲ့လူတောင်မှပဲပြောဖြစ်တယ်လို့ပဲပြောကြတာเนาะပြောမဖြစ်တဲ့ဟာဆိုမပြောရဘူးကိုနဲ့သိတဲ့ဟာမဟုတ်တဲ့ဟာဆိုရင်ကတော့ဘာလို့ကိုပြောစရာကိုမရှိဘူးじゃเนาะအဲ့လိုပြောစရာမရှိနေတဲ့အဖြစ်ဟာလူတွေ့တဲ့နဲ့တောင်ပြောစရာမရှိဘူးဆိုလူမတွေ့ဘဲနဲ့ဆိုရင်တော့ပြီးတော့ပြောစရာကိုမရှိဘူးပေါ့เนาะခုတော့လူမတွေ့ခြင်းနေဟောပြောလို့လည်းရနိုင်တဲ့ခစ်ကိုရောက်လာပြီဆိုတဲ့အခါကျအဲ့ဒီခစ်ထဲကိုချင်းပြီးတကလားကိုကနေဝင်လိုက်တိုင်ဖို့ကြိုးစားကြပါလို့ဒါပြောရတာပေါ့เนาะအဲ့လိုများကျုပ်တို့ကနေပြီးတော့စကားတွေတက်သွားပြီလို့ဆိုလို့ရှိရယ်တက်သွားတဲ့အတွက်ကျုပ်တို့မေတ္တာဌာနီးလေးလေအိုးပို့ပြီးတော့စနစ်တကျထားထားသွားမှာပေါ့ဗျာဒီမေတ္တာဌာနီးစာရွက်ကလေးကိုရက်သွားဗျာပြောတဲ့မေတ္တာဌာနီးအချက်15ချက်ကိုကိုယ့်အိမ်နိုင်ငံမှာကတ်ထားလိုက်ရယ်အေးငါပြောတာဟာသူများကိုငါကတော့လုံနိုင်တယ်သူများမလုံနိုင်တဲ့ဟာဆိုရယ်ငါကနေပြီးတော့ကူညီတယ်ဆိုရယ်တက်ကပေါ့ဗျာဟောတက်ကမေတ္တာဆိုတာငါထားပေါ့ကိုလိုတာပဲလို့ဟောတိလာပါပေါ့နော်တကယ်လို့သာဒီစာရွက်ကမရှိနေရင်တက်ကမေတ္တာဆိုတာလည်းအမှတ်ရမှာမဟုတ်ဘူးပေါ့နော်နောက်ဥစုမေတ္တာသူဥစုမေတ္တာလို့ဆိုတော့ကိုလည်းဖြောက်နေနှုတ်ပြောဆိုလည်းဖြောက်တယ်မျက်နှာအနေထားကိုလည်းအမှန်အချိုးလည်းဖြောက်နေတခါတခါမျက်နှာအနေထားကိုလည်းအမှန်အချိုးလည်းမဖြောက်ဘူးတခါတခါပြောဆိုလည်းပဲကောက်တိကောက်ကိုဖြစ်သွားတယ်တခါတခါကျအပြုတ်မူတွေလည်းပဲဇိုးဇိုးဇက်တက်ပေါ့ဗျာနော်အဖြစ်သွားတယ်ဆိုရင်တော့ကိုအပြုတ်မူလည်းမဖြောက်ဘူးနှုတ်ပြောဆိုလည်းမဖြောက်ဘူးစိတ်နေစိတ်ထားလည်းမဖြောက်ဘူးလို့ဆိုရင်ဩော်ဒါမေတ္တာပြတ်နေတာတွေပဲဟာလို့ဒီလိုသိရမှာပေါ့နော်ဒီလိုဆိုရင်ငါပြောဆိုဖြောက်မှငါပြုမှုဖြောက်မှငါရဲ့အနေထိုင်အချိုးလေးကလည်းဖြောက်မှဒါမှမေတ္တာထားတာဖြစ်မယ်ဆိုတော့တက်ကမေတ္တာဥစုမေတ္တာသူဥစုမေတ္တာမေတ္တာ၃ခုဖြစ်သွားပြီအဲတက်ကတွေဥစုတွေသူဥစုတွေတော့ဖြစ်နေပြီဆိုတော့သူဝစမေတ္တာလို့ဆိုရင်သူဝစဆိုတာဘာလဲဆိုရင်သူကနေကိုယ့်ကိုအေးဒါလေးကပဲအဲ့လိုမဟုတ်ဘူးဘယ်လိုလုပ်ရင်ကောင်းမှာပါတဲ့ဟောသူကြပေးလိုက်အာဟုတ်လားအဲ့ဒါဆိုရင်လည်းเออซิซ่ามาปอลูกกูก็นี่ไปแล้วลูเปลี่ยนไปอ่ะมาปอเนาะอ่ามีบาละตีล่ะมึงเว้ยง่าล่ะပြောနေတယ်เนี่ยกูก็นี่เปลี่ยนပြီးတော့ဟောက်လိုက်လို့ရှင်ก็တော့เปียเมตตาเป็ดไม่ทัวไปกูล่ะครับเอ้ยไอ้หลุมหมดเนี่ยด่าตุอุสเมตตาဟုတ်ป่ะเนาะตุอุสเมตตาဆိုတာလည်းပဲอ๋อตุอุสเมตตาဆိုတာบาฮะตุเปียกูลาပြီးอาจารย์ไปလို့ရှင်อาจารย์ไปได้หากูก็นี่ပြီးတော့ဖြောင်းๆတန်တန်ကလေးซิซ่าပြီးတခါล่ะတကယ်လို့ไล่လို့ဖြစ်တယ်ဟာဆိုရင်ไล่ရမှာပေါ့ไล่လို့မဖြစ်တယ်ဟာဆိုရင်တော့လည်းမไล่ရဘူးပေါ့ဗျာเนาะအဲလေလိုမဖြစ်ရတဲ့ဟာဖြစ်တဲ့အတွက်သူ့ပြန်ပြီးရင်းဆန်နေဖို့မဟုတ်ဘူးလို့ဒီလိုဆိုလိုတာပါနော်ဒါသူ့ဥစ္စာမေတ္တာသူ့ဥစ္စာမေတ္တာဆိုပြီးတဲ့ခါကျဘုဒ္ဓမေတ္တာဆိုတော့တကယ်ကိုစကားပြောလဲနူးညံ့ညံ့ပြောမယ်အဲအနေထိုင်လဲနူးညံ့ညံ့နေထိုင်မယ်ဟုတ်ပါနော်ဒါဆိုရင်တော့ဘုဒ္ဓမေတ္တာလူတယောက်နဲ့တယောက်ဟာတကယ်ကိုမျက်နှာအနေထားကိုလဲပန်ချိုးလေးတွေကနူးနူးညံ့ညံ့ရှိပြီးနေတယ်ဆိုရင်ကိုပဲရချစ်စရာကောင်းတဲ့သူပဲဗျာနော်အဲလိုချစ်စရာကောင်းတဲ့သူဆိုတာမေတ္တာရှိတဲ့သူမေတ္တာထားခံရတဲ့သူလို့ဒီလိုပြောကြပါဆိုတော့အဲဘုဒ္ဓမေတ္တာဘုဒ္ဓမေတ္တာပြီးတဲ့အခါကျအဲဘုဒ္ဓအနတ္တိမာနိနတ္တိမာနိလို့ဆိုတာလည်းပဲတကယ်စဉ်းစားရမယ်ဟာဗျာနော်အတ္တိမာနဆိုတာရှိတယ်ဗျာနော်ဟောမာနဆိုတာလည်းရှိတယ်ဗျာမာနတို့အတ္တိမာနတို့ပါဗျာမာနဆိုတာဘာလို့လို့ဆိုလို့ရှိရဲ့ဥပမာလို့မယ်ကိုမြေပဲဆိုင်တယ်မြေပဲတင်းတရာရတယ်ဟောဒေကပေါ့နော်မြေပဲတင်းတရာရတယ်ဆိုဟေးငါမြေပဲတင်းတရာရတာဟာဒါတော့သူရဲ့လှုပ်လို့ရတဲ့ဟာကိုသူမှန်းထောင်တာပေါ့နော်မှန်ပါဗျာသူကမြေပဲတင်းတရာရတယ်ဒါကြောင့်လို့သူတင်းတရတဲ့တော့ဘူကြွားပြီးတော့ပြောကြည့်တယ်။အာကမြေပဲကိုနေဘူးကွာ။တင်းနေကိုရာချီရတာ။ဟောဒီလိုပြောလို့သူကနေပြီးကြွားပြောလိုက်ပြီ။တရားရတာတရားရတယ်လို့တော့ပြောပဲတယ်။ဒီခါလေးကိုရာချီပြီးရတယ်လို့ဘာလို့ဆိုတာဖြစ်သွားပြီလို့ဆိုတဲ့အခါကျတော့သူကကြွားပြောတာဗျာ။တော့သူရတာသူတကယ်ရှိနေတာတဲ့။ပိုးပိုးတော့ကြွားပြီးတော့ပြောလိုက်သေးတာဆိုတော့
ဒါအဓိပ္ပာယ်လို့ခေါ်တာပေါ့နော်အဲ့လိုဗန္ဒရှိတဲ့သူလို့ကြားရလူတွေဘုံကြတာပဲဗျာနော်ဟာဒီလူအဖြစ်ဟာတဲ့ဟိုဝတ်ဆလာလက်ထက်တော့ကတိတဒီဟိုတဲ့ကပါပဲတရဦးနေရရပဲထင်တယ်ဂျုံနေရတာလေဂျုံနေတင်းတရာလောက်ရတယ်ဆိုလာဗျာတေကလေပဲဂျုံဆိုတာ15ရက်20လောက်ရတာပဲမဟုတ်လား15ရက်20လောက်ရတတ်တဲ့ဂျုံကတကယ်လို့ဖြစ်လိုက်လို့ရှင်လဲအစိတ်30လဲရချင်ရမှာပေါ့ဗျာဟိုလေ तू ကတရာလောက်တော့ရတယ်လို့ဆိုဖြစ်သွားပြီဆိုတဲ့ခါကျတော့ဘသူယုံကြည်ပါတော့ဗျာနော်လေနာတို့လည်းတကယ်တော့သူတကယ်ရတယ်ဟာမဟုတ်ဘူးနော်အဲ့တည်းအဲ့ဒါလည်းကျုပ်တို့ဒီမှမဟုတ်ဘူးဟိုတခြားဘက်စီလည်းရှိတာပဲလို့တွေ့ရမှာပေါ့နော်ဒီလိုလိန်ကြတာတွေပေါ့နော်အဲ့တော့ဘာလဲလို့မေးအတိမာနာလို့တာဗျာနော်မန်ထုတ်တာတကယ်မန်လည်းရှိတာလည်းမဟုတ်ဘဲနဲ့ပေါ့နော်အဲအတိမာနာမလို့ရဘူးအနတိမာနီရယ်နော်အဲ့လိုအနတိမာနီထားမှမမထုတ်မှာပေါ့နော်မန်နေကိုအတိထောင်းမပြမှာတွားနေပြီးမေတ္တာထားရရောက်တာပေါ့နော်မို့ရင်မန်ထောင်းပြတယ်ဆိုတဲ့ရန်လုံးလိုက်တာပဲဟိုတစ်ဖက်သူတွေပေါ့ပါပေါ့နော်နာတိမာနီတန်တုတ်သကောသဆိုပြီး तू နေပြီးတော့အစားလည်းပဲဒါ तू တင်းတိတ်ယုံပဲစားတယ်အဝတ်လည်းပဲတင်းတိတ်ယုံဝတ်တယ်မလီလှတဲ့လှဖြစ်တာငါဝတ်ကဝတ်ချင်တယ်လို့ပေါ့မလောက်ပါဘူးဟုတ်နော်တကယ်ကောင်းတဲ့ကောင်းဖြစ်တဲ့အစားစားစားကိုစားချင်တယ်ဆိုတာမလောက်ပါဘူးပေါ့ဗျာနော်ဘာလို့လဲဆိုတော့မြတ်တာယုံစားရမှာပေါ့နော်ရောက်ရဲလွယ်ရမယ်လို့ဒီလိုဆိုတာပေါ့နော်မရောက်ရဲရင်ဘာဖြစ်တယ်လဲဆိုရင်မရောက်ရဲဒီလိုလဲသွားမှာဘာလို့လဲသွားမှာလို့ဆိုရင်တော့ तू နေပြီး तू စားချင်တာစားလို့ရှိရင်စားကျင်တာစားရင်မူးတယ်ဗျာလူကလေမှန်ပါဗျာမူးတယ်ဆိုချာချာလဲမူးတာမဟုတ်ဘူးဟုတ်ပါတော့ရင်မူးသွားတာလို့ပြောကြဆိုတော့ဝုတ်ချင်တာဝုတ်တယ်ဆိုရင်လည်းပဲမူးတာပဲဗျာနော်မှန်ပါဗျာဝုတ်လည်းပဲတကယ်တင့်တယ်ရုံဝဲရပါဟုတ်ပါတော့အဲအဲ့လိုမဟုတ်ဘဲနဲ့ဝုတ်ရင်မူးတာပဲဗျာနော်ဒီလိုချာချာလဲလှဲ့ပါမူးတာမဟုတ်ဘူးဗျာနော်ချာချာလဲရင်လည်းပဲလှဲ့တာအပတ်ပေါင်း20လောက်အစိတ်လောက်လှဲ့ပြီးသားရက်လိုက်လို့ရှင်အလုံးလောကကြီးလဲမနေဘူးလားလဲနေတာအဲ့ထမင်းစားတာလဲကိုစားတဲ့အစားအစာစားတဲ့စားထိုက်တဲ့အစားအစာထဲကြောပြီးစားရတော့မူးပါပဲဗျာဟုတ်ပါနော်ဝတ်တာလဲကိုဝတ်တင်ဝတ်ထိုက်တဲ့အဝတ်ထဲကြောပြီးဝတ်လိုက်လို့ရှင်သူလဲမူးပါပဲဗျာနော်လူတွေအဲ့လိုမူးကြပါတယ်ဟုတ်ပါနော်လူတွေအားလုံးလို့လို့မူးကြတာအဝတ်ကောင်းဝတ်ချင်သူအစားကောင်းစားချင်သူအိမ်အဆောက်ကိုကောက်ထက်ကောင်းကောင်းကြီးကိုဆောက်ပြီးနေချင်သူမရှိဘူးလားဗျာလူတိုင်းပါပဲဗျာနော်ကိုစားတတ်နိုင်လို့ရတော့ကောက်ထက်ကောင်းဆောက်ပလိုက်မယ်ကောက်ထက်ကောင်းစားပလိုက်မယ်ဟုတ်ပါနော်ကောက်ထက်ကောင်းဝတ်တွေကိုဝတ်ပြလိုက်မယ်ဟုတ်ပါနော်ကောင်းတဲ့ကောင်းဖဏတ်တွေကိုစီးပြလိုက်မယ်ကောင်းတဲ့ကောင်းအုတ်ထုတ်တွေကိုဆောက်ပလိုက်မယ်ဘာလို့တာလဲလို့ဆိုတော့မူးလို့ဗျာမူးတဲ့အတွက်သူကနေပြီးတော့မဖြေနိုင်လို့မလို့အတဲအဲ့ဒီနောက်ကိုလိုက်ပြီးလှုပ်တာနော်မူးတယ်ဆိုရင်ကြောက်စရာကြီးဗျာနော်တကယ်တော့ချာချာလဲပြီးမူးသွားတာမှတော်သေးတယ်လို့ပြောကြတယ်နော်ဟိုလိုမူးတာမူးမှန်းတာအောင်မသိဘဲနဲ့မူးတာဖြစ်သွားတာပေါ့နော်ရစ်မူးတယ်လို့ခေါ်တာပေါ့ဗျာနော်ရစ်ဆိုတာကတော့ချာချာရစ်တာကိုပြောတာပါပဲဗျာနော်မူးတယ်ဆိုတာလည်းအဲ့ဒီချာချာအရစ်ခံရလို့ဖြစ်တဲ့ဖြစ်ရကိုမူးတယ်လို့ပြောတာပါပဲဗျာနော်အဲ့ဒီမူးတဲ့ခါကျတော့ရကိုရချင်းနဲ့ဒီဝုတ်ကိုဝတ်ရပါကိုဖြစ်တယ်ဒီဝုတ်မွေးရလို့တော့နေကုန်မနေချင်ဘူးတော့ဟောဖြစ်တာဗျနော်ကျုပ်ကြားဘူးတယ်ဗျလမ်းသွားရဲ့နဲ့ငငယ်တော့ပေါ့နော်အသက်30လောက်တော့အရတော်နေတဲ့ကဖုန်းကြောင်တစ်ချောင်းမှာတဲတော့တခါတယောက်ကနေပြီးတော့ကျုပ်ကိုအဲယတနာတုတ်ကိုဘာသာပြန်ခိုင်းတာပေါ့အဲမင်းကယတနာတုတ်ဘာသာပြန်အောင်လို့အဲမင်းကရောယတနာတုတ်ကိုရလို့လားရတယ်တဲ့အဲရုပ်ကွာလို့ငါကနေပြန်ပေးမယ်ဆိုပြန်ပေးရတာပေါ့ဗျာပြန်ပေးတဲ့ခါကျတော့သူခရေဘောချာချာလဲတဲ့ဟာတွေမပါအောင်ကျုပ်ကနေပြန်ပေးတာပေါ့ဗျာအဲပြန်ပေးလိုက်တဲ့ခါကျသူကနေအဲဟုတ်ပါတယ်ဆိုပြီးတော့သူပြောပြီးတော့ဘာပြောလဲဆိုတော့သူတို့ရွာမှာတဲ့ရှေးခါဆေးဆရာကြီးတယောက်ရှိတယ်တဲ့အဲ့ဒီဆေးဆရာကြီးတယောက်ကလည်းပဲတော်တော်ကိုလိမ္မာပါနှတ်တယ်တဲ့သူတက္ကမကလည်းတော်တော်ကိုလိမ္မာပါနှတ်တယ်တဲ့ဖြူစင်ကြတယ်ပေါ့ဗျာအဲသူတို့မှသမီးကလေးတယောက်မွေးထားတယ်တဲ့အဲ့ဒီသမီးကလေးတယောက်ကလည်းတော်တော်ကိုဖြူစင်လိမ္မာတဲ့ဗျာသူတို့ရင်မူးသွားကြမှာနော်အဲ့ဒါအဲဒီကောင်မလေးကနောက်ကြတဲ့ခါကျအပြိုပေါ်လောက်ကြတဲ့ခါကျသူကယူသွားတယ်ယူသွားဆေးဆရာကြီးဖြစ်တဲ့အတွက်နေရဆေးဆရာတွေကိုလည်းပဲဘယ်သူကောင်းတယ်ဆိုဘယ်သူခေါ်ကုဘယ်ဝါကောင်းတယ်ဆိုဘယ်ဝါခေါ်ကုအဲလိုပဲပြောကြတယ်နေလဲကုဟိုရင်းနေနေလဲကုပေါ့ဗျာကုမလဲမပြောက်ဘူးလေဗျာမပြောက်တော့ဘယ်လိုပဲမတတ်နိုင်တာနဲ့ဒီတိုင်းတိုင်းပဲပြစ်ထားရတော့တာပေါ့ဗျာအပြိုလဲတော်ဖြစ်လာပြီပေါ့နော်ဖြစ်လာတော့သူတို့နားမှာဖိုးကြီးပြန်တပြန်ရှိတယ်ဖိုးကြီးပြန်ပွဲတစ်ပွဲရှိတယ်တဲ့သူတို့ရွာနားမှာပေါ့နော်အဲ့ဘုန်းကြီးပြပွဲတွေရှိတဲ့ခါကျတော့ဘုန်းကြီးပြပွဲကလည်းတော်တော်စီတာဆိုတဲ့ခါကျတော့ရွာတွေဆိုတာဘုန်းကြီးပြပွဲကလည်းတော်တော်စီတာဗျနော်တော်တော်စီတာဆိုတဲ့ခါကျတော့လူတွေလည်းသွားကြတာပေါ့သူတို့ရွာပဲသူဘာမကြောက်အောင်လို့လို့ပေါ့နော်ဒါနဲ့သူ့မေကြီးကမေးကြည့်တယ်တဲ့ငါသမီးရောဘုန်းကြီးပြပွဲမလိုက်ချင်ဘူးလားလို့မေးတဲ့ခါကျတော့သမီးလုပ်တဲ့လူလိုက်ချင်တာပေါ့မေးရဲ့လို့ပြောတယ်အဲအဲ့လို့ဆိုရင်ညီလည်းပဲစိတ်မကောင်းဖြစ်နေတာကြားပြီးဆိုတော့ဝတ်စရာစားစရာလည်းမရှိဘူးပေါ့နော်အဲ့လို့ဆိုတော့ညီဘယ်အဝတ်ကိုဝတ်ပြီးတော့သွားချင်တော့လို့မေးဟုတ်နော်အဲခရစ်နေဗျာပိုမဲထမီရောပိုမဲထမီကိုဝှချင်တာလို့ပြောတယ်အဲ့တော့လည်းရောပိုမဲထမီကပြဿနာနေအများကြီးပေးရတယ်နဲ့တူတယ်ဗျာနော်ကဲဘာပဲဖြစ်နေနေ
तू यू जे यू ने बजे तू आ नहीं अरे वो चेने से ना वो दावे से वो है कॉपी लाई मावे सुपर बाप जा मेरे लोटे दुआ नहीं है ऐ बो मैं तो बिली वो है बिले तू उठ खा ले वो है ना बाप जा ऐ यू बिया उधर आते बिया अरे बाबी डाले लो से तू मू नहीं रहा बिया ना तू वो सारे वो मू नहीं रहे टाइम में तू ले मारे तो मिले सो बुझा वो मूले तू फिर ले बुझा तू मे ले बुझा बुझा है तू बुझा रहे मैं गली से मामोला एलो सुरे खजा तू ले मारे मैं गली सुरे खजा मैं बुझा मैं बुझा रहा सही थे भी और नहीं आए नहीं नहीं और यू द्वारा लो जाते ना कह भैया तू सही जाए गली हुआ बिला यार सुरे खजा रो याद आ भी लो सर ऐसा नहीं यू भी द्वारा रे भैया ना यू रहा रे उठे लो भी और खजा पूछ ले हो उठे मालूम है प्योर ना पी नहीं आज नौ था प्योर जा रही सी रे भैया ना पी नहीं आज ता रेगा ये रोये मोया मियो ने या वाय मियो थे तमान दा थे जो हा हो ये दिया या उकान डो रे तू आ देखा रे मैं वा रो या वाय मैं वा ले ते जी ला भी तू आ देख रो ता जी वो मियो वे था ही डा रे ते जी ला रो हा गरो गरो जी ला डा बियो तू बे लो डा मशी वो हा ने तू आ मियन ला बो नो मियन ने खा जा रो तू से नी भी ने ने ये ने ए से नी डा रो प्या ओ गा गा जाओ वां दिया हो चा वे जाओ वां सरा से गो हो रा सरा गा से गो थे भी हा सही लोग हमें लोग हाथ चूरा तू अल्लू लेटा ना तो उधर तो यूरा रहा है भैया यूरा रहे खाजा ठी यूरा या तो ठे यू यूरा जो तो ठे यू यूरा हो तू वही बात नहीं बिलो वै वैसे चाह कोगु वैसे चाह कोगु भाव बियाओ भाव में बियाओ रहे खाजा रो ना तो भी जा रहे खाजा तो शिमी ये ना उसे लाइट दिला रहे खोले बोल ना यू शिमी ये बोल दिन्या दो आता भी दिन्या को न्या भी दो आता भी रहे खाले यू लोग भी बियाओ निला रहे भैया ऐरा जाओ बां हुई नहीं चाह चाह कहाँ यो जंगो वाने बिलो दिवा के थे मा जब वो विनय से अच्छा खा रहे खा जा विनय से ताऊ जी तो खा रहे तू जी वो बोला था तू इंगा जब वो है ना तू मेरे माने तू ने जब वो चिरा सो जब वो मा तेरा को ना जब वो मा ऐ जब जब वो विनय से ताऊ जी चला ऐ ताऊ जी वो तो आ ना वो जब जब वो तो आ तो मार के ठीक आ सके जा फिर ताऊ जी तो ये खा जा कौन से लाम पड़ो ये नाम लोए रो ढाबे पर नहीं था ओ दी ताऊ जी แต่สิมันนั่นแต่นั่นเนี่ยเช่นนี่นี่ท่าดีเลยเว้ยตาชีมันท่าจานเนาะหน้าของเราจ่าหรือว่ามาบ่เนาะเพราะเดี๋ยวยุบยอดด่ามันแค่ผู้ใหญ่เนาะเราไปใส่ดูดัดดูดัดเราไปใส่ลูดัดลูดัดพบเนาะแต่แค่เว้ยดูเช็คลิ้นเนี่ยดูเช็คจ่าหรือเชี่ยแค่แต่เวลาคุณน่ารู้สูรู้เชี่ยแต่เที่ยวยูยูไล่เชื่อมยูยูยูไล่ไอ้ลูยูเนี่ยยากันเนี่ยที่ยังคงตัวตัวบีดกันละเอออกูเรียกว่ามาเด็กขาทายบีเชื่อมยูยูทายบีดอ่ะย่ามาเด็กขาเบี้ยวเนี่ยเด็กเบี้ยวเชื่อมยูเด็กขาเบี้ยวเนี่ยเด็กไอ้ลูเช่นนี่เด็กเชี่ยมามาคุณอาจารย์มาวินิจฉัยตัวเองก็ยาวหลายเลยก็จะตัวที่ว่าก็ยาวหลายเลยจะมาวินิจฉัยตีเลยพัดได้หรอตัวจะมาเอ็ดจะมาเกิดที่การสุดเลยก็จะจะมาวินิจฉัยเลยพัดเลยย่อไอ้ที่สาวเลยกูย่อยูเลยเปล่าอย่างนี้ละไอ้ท่านี่ไอ้ท่านโมยันเนี่ยอะไรแบบนี้แบบเช่นเนี่ยโมยันเนี่ยเอาที่มาตั้มันด่าสุดเลยอย่างนั้นหรือเปล่าเลยกันเนาะใช่เลยไอ้ที่ลุงยูลุงสุดอ่ะที่ยูเลยสุดอ่ะมูด่าหรือเปล่าอย่างนั้นมูวีสุดก็พามันดีเราเลยเจ้าดูอย่างเดียวอู้ไม่มีเนาะไปซ่าอะไรดูยัดเต่าเดียวซ่าแต่ถ้าเป็นนี่ยัดยาบูดาอย่างเนาะถ้าเล่นตัวเขาเนี่ยบูดาแบบเว้ยบูวิสุเรขจัดตัวเล่นบาดีดอกเลยเนาะเอลูพี่ดาวแบบเนี้ยพออะไรเราเอลูบูดาเนี่ยเรามาเก็บเนี่ยตู้ลูกเจเนตู้พี่เจเนอะไรบูดาหรือเบี้ยจ้าตัวเนาะแกจะเบี้ยเบี้ยเบี้ยเลยสักอะไรเบี้ยเอาตัวลูกได้ชี้นี่เราแบบเนาะคุณน้าไม่ได้เจ้าอย่างเลยแบบเนี้ยแทบเบี้ยไหม